အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရဲပီတာနဲ့တဲထိတ်ရင်ဖူလျှို့ဝှက်စမ်းကြအတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပြီးလည်းရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြကြပါဦးနော်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းကတော့စာရေးဆရာမောင်မင်းရင်ကုမဲရေးသားခဲ့တဲ့နွားချောင်းဘလူးနဲ့ကိုဆန်ဝါလိုအမိရတဲ့ပရာလောကဇာတ်လမ်းအစအဆုံးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော်ကုမဲအရှိရွာရဲ့အရှိဘက်မှာတောင်ကြီးရှင်ကွင်းလို့ခေါ်တဲ့နတ်စင်ရှိပါတယ်အဲ့ဒီနတ်စင်တဝိုက်ကလေကွင်းတွေကိုတောင်ကြီးရှင်ကွင်းလို့ခေါ်ပါတယ်အဲ့ဒီတောင်ကြီးရှင်ကွင်းထဲမှာနွားချောင်းသားတွေကျွေးချောင်းသားတွေနွားချောင်းကြပြီးတော့လွတ်လွတ်လပ်လပ်ပျော်ရွှင်ကြပါတယ်တောင်ကြီးရှင်ကွင်းထဲမှာလူကြီးကလေးအညစ်အကြေးလည်းမစွန့်ရဲကြအစဲအဆူလည်းမပြုတ်ရဲကြဘာလို့ဆိုတော့နတ်ကြီးတယ်လို့အဆိုရှိတဲ့အတွက်ဖြစ်ပါတယ်ကုမဲအရှိရွာထဲမှာနွားချောင်းသားကိုဆန်ဝါဆိုတာရှိပါတယ်ကိုဆံဝကဥမြပိုင်နဲ့နွားအကောင်20လောက်ကိုအငှားကြောင်းပါတယ်တလကို25ကျန်နှုံနဲ့ကြောင်းပေးရပြီးတော့ကိုဆံဝရဲ့မိမမတ်လှကတော့ပဲပြုတ်လဲရောင်းပါတယ်အဲ့ဒီတော့ကဆန်တပီမှ85ပြားဆိုတော့ကိုဆံဝနဲ့မတ်လှတို့ဒီအလုပ်နဲ့ပဲလောက်လောက်ငတ်ငတ်စားနိုင်တောက်နိုင်ရှိကြပါတယ်တနေ့မှမတ်လှပဲပြုတ်ရောင်းရကပြန်လာတော့ကိုဆံဝကရေနေချမ်းထိုင်တောက်နေပါတယ်မတ်လှကြီးငါအဖူပဲပြုတ်ချန်ခဲ့သည်လားရှိတယ်လေကိုဆံဝရဲ့အိုးထဲမှာထားခဲ့တာဒါနဲ့ကိုဆံဝလည်းပဲပြုတ်စီစံကိုထမင်းနဲ့စားပါတယ်ပြီးတော့မှမတ်လှကြီးငါတော်ရဲသွားတော့မယ်မတ်လှကိုနှုတ်ဆက်ပြီးတော့နွားချောင်းထွက်သွားပါတယ်ကိုဆံဝတောင်ကြီးရှင်ကွင်းနဲ့ရောက်တော့နွားတွေကိုမြက်ခင်းပြင်မှာလှုပ်ချောင်းလိုက်ပါတယ်သူကနွားတွေကိုလှုပ်ချောင်းရင်းတရက်သီးတွေတီးနေတယ်တရက်ပင်ကတရက်တီးတစ်လုံးစွတ်ခူပြီးစားလိုက်ပါတယ်တရက်တီးစားပြီးတော့ရေတောက်ဖို့အတွက်ပန်းလောင်မြစ်ဘက်ကိုထွက်လာပါတယ်ပန်းလောင်မြစ်ဘက်ကိုမရောက်ခင်နတ်စင်နာရောက်တော့သူ့ခြေထောက်ဟာရှုံ့ပွက်ထဲကျသွားပြီးခြေထောက်ကိုအချွန်တစ်ခုကထိုးမိလို့နာသွားပါတယ်ဒါပေမဲ့ပေါက်တော့ပေါက်မသွားကိုဆံဝကဘာစူးတာလဲဆိုတာသိရအောင်ရှုံ့ပွက်ထဲကိုဆန်းကြည့်တော့စူးတဲ့ပစ္စည်းကိုတွေ့လို့ကောက်ယူလိုက်ပါတယ်ရှုံ့တွေထဲကအယုတ်ကလေးတရုတ်ပါပဲရှုံ့နေပြီနေတော့ဘာအယုတ်မှန်းမသိဒါနဲ့ကိုဆံဝကအယုတ်ကလေးကိုယူပြီးပန်းလောင်မြစ်ပေမှာရေနဲ့ဆင်အောင်ပုတ်တိုက်ဆေးပါတယ်အယုတ်ပေါ်မှာပေနေတဲ့ရွှွန့်လေးကိုဝချမ်းပြတီတီလေးနဲ့ပုတ်ပြီးဆေးလိုက်တော့လှလိုက်တဲ့နွားယုတ်လေးနွားယုတ်ကလေးကအပီပြင်ဖြစ်ပါတယ်ဂျိုနရွက်အမိအပြည့်စုံနွားယုတ်ပေါ်ကဘိုးရှိမှာတော့ဘလူးယုတ်တခုနွားယုတ်ကိုခွစီပြီးပလွေမှုန့်နေတဲ့ဘလူးယုတ်ကလေးဖြစ်ပါတယ်ကိုဆံဝါကဘာမှမသိပေမဲ့အယုတ်ကလေးကလှတယ်ဆိုပြီးတရွတ်တရကင်လို့သူ့လွယ်အိတ်ထဲထည့်လိုက်ပါတယ်သူ့လွယ်အိတ်ကနွားချောင်းသားအိတ်ဆိုတော့လောက်လေးကွာနဲ့လောက်စလုံးနေထဲတဲ့လွယ်အိတ်ပါပဲ။ဒါနဲ့ညနေခင်းပြန်တော့လေခင်းတွေကကစွန်ရွက်တွေခူးလွယ်အိတ်ထဲထည့်ပြီးပြန်လာပါတယ်။အိမ်ရောက်တော့လဲကောက်ရတဲ့အယုတ်ကလေးကိုတစိမ့်စိမ့်ကြည့်လိုက်။အုံးစီလေးနဲ့ပုတ်လိုက်လို့တော့အယုတ်ကလေးကပြောင်ချောပြီးပုတ်လေလှလေဖြစ်လာတာပေါ့။ဒီတော့သူစနီမတ်လှကကိုဆံဝါရှင်ပါလို့နေတာလေ။ငါတောင်ကြီးရှင်ကွင်းနဲ့ကအယုတ်ကလေးရတာလှလို့ပုတ်တိုက်နေတယ်ပြဆံပါအောင်အယုတ်ကလေးဒါနဲ့ကိုဆံဝကမတ်လှလက်ထဲထည့်လိုက်ပါတယ်ဟုတ်ပါရဲ့တော့လှလိုက်တာနွားဘော်ကစီးနေတဲ့ဘလူးကြီးကတော့ကြောက်เสียရကောင်းလိုက်တာတကယ်ဘလူးကြီးလိုပဲနင်ကဘလူးမြင်ဘူးလို့လားမတ်လှအဲအဲ့လိုတော့မဟုတ်ဘူးပုံထဲကဘလူးကြီးနဲ့တူလို့ပါတော့ဒါနဲ့ကိုဆံဝလည်းအယုတ်ကလေးကိုစက်ကူနဲ့ပတ်ပြီးသူ့အိယာဘေးနာကတစ်တာအဆုပ်လေးထဲထည့်လိုက်ပါတယ်နောက်တနေ့ဒီမှာကိုဆံဝကနွားချံပဲရောက်တော့နွားတွေငြိမ်နေကြပါလေကိုဆံဝနွားချံလဲဖွင့်လိုက်ရောခါတိုင်းလိုတိုးမထွက်ပဲတကောင်နဲ့တကောင်ငြိမ်ငြိမ်လေးထွက်လာကြပါလေရွာထဲမှာကြတော့လေခြံစီယိုးဘေးကအရက်တွေဆွဲစားတာတို့ဘာလို့မလုပ်ပဲငြိမ်ငြိမ်လေးတန်းစီပြီးသွားနေပါလေအောင်မယ်ငါနွားတွေအခါတိုင်းဘတော်မှအိမ်နေမရဘူးအမြဲတမ်းပြေးလွှားနေကြတာဒီနေ့တော့ငြိမ်လို့ပါလားကိုဆံဝလည်းလောက်လေးကွာတစ်ချက်ဒုတ်တစ်ချက်မကင်ရပဲနွားတွေကခြံထဲကထွက်ခြံထဲဝင်လုံနေကြပါတယ်တော်ရဲရောက်တော့လဲကြောင်းထားတဲ့နေရာမှာပဲငြိမ်ငြိမ်သက်သက်လေးမျက်စားကြပါတယ်ဟိုလေကွက်ထဲဝင်ဒီအခင်းနဲ့သွားမလို့ကြတော့ကိုဆံဝဇိန်ကြနေပါတော့လေဒီလိုနဲ့ငားရက်လောက်ကိုဆံဝဟာနွားတွေကိုခြံဖွင့်ပြီးပိတ်ပေးယုံတာလောက်ရပြီးတော့ဂယုတစိုက်ကြောင်းစရာမလိုပဲဇိန်ကြလို့နေပါတယ်ငားရက်မြောက်တဲ့နေ့မှာတော့ကိုဆံဝတယောက်နွားကြောင်းရင်းနဲ့အိပ်ပျော်သွားပါတယ်ဒီလိုအိပ်ပျော်နေတော့
ဟေးဆံဝဆံဝထပါအောင်ကွာမင်းကတော့ဇင်ကြနေလို့ငါမှတော့မင်းနွားတွေကိုထိန်းရတာမောနေပြီကိုဆံဝအိယာကထပြီးမျက်လုံးတွေပုတ်ကြည့်လိုက်တော့သူ့ဘေးမှာလူဝဝကြီးတယောက်ရက်နေပါတယ်ခင်များကဘာသူလဲဗျအောင်မာမင်းကငါ့ကိုလည်းအိမ်ခေါ်သွားပြီးတော့နွားကြောင်ခိုင်းသေးတယ်ငါ့ကိုလည်းမင်းကယူမဆိုင်ဘူးခင်များကဘာသူလဲငါ့ကိုမသိဘူးလားမင်းငါ့ကိုတောင်ကြီးရှင်ခွင်းထဲကခေါ်သွားပြီးတော့မင်းအိမ်ကတစ်တာစုပ်ထဲမှာစက်ကူနဲ့ပတ်ထည့်ထားတာလေကိုဆံဝကဒီတော့မှပဲသဘောပေါက်သွားပါတယ်ခင်ဗျားကကျုပ်တစ်တာထဲမှာရှိနေတယ်နွားလားဘလူးလားဟဲ့ကောင်ဆံဝငါလှုပ်လိုက်ရသေတော့မယ်ငါကမင်းတစ်တာတွေကဘလူးလေငါကမင်းခေါ်လာလို့မင်းအိမ်လိုက်လာရတာငါမင်းနွားတွေကိုနေတိုင်းကြောင်းပေးရတယ်ငါ့ကိုလည်းဘာမှမကြွေးဘူးငါ့ကိုကြွေးအောင်လေကွာကဲကဲဟုတ်ပါပြီဒါဆိုကြွေးမယ်ဗျာကိုဆံဝလည်းပြောရင်းနဲ့လန်နိုးလာပါတယ်ငါအိမ်မက်မက်နေတာပါလားအေးရကနူတော့နေဆောင်နေလို့ကိုဆံဝနွားတွေကိုသိမ်းလာလိုက်ပါတယ်နောက်တနေ့မနက်ခင်းကျတော့တစ်တာတွေကနွားကြောင်တဲ့အယုတ်ကလေးကိုထုတ်အဖွက်နဲ့ပုတ်ပြီးတစ်တာပေါ်တင်ထားလိုက်ပါတယ်ပြီးတော့သူစားတဲ့ထမင်းနဲ့ပဲပြုတ်ကိုပကံများနဲ့ခွဲပြီးကဲကိုရှိဘလူးမင်းတို့ထမင်းကြွေးတယ်စားကွာစားဒါနဲ့ကိုဆံဝကနေ့တိုင်းသူစားတဲ့ထမင်းနဲ့ပဲပြုတ်ငပိရေချင်းပေါင်းဟင်းစတာတွေနဲ့သူစားသလိုကြွေးပါတယ်9ရက်လောက်ကြာတော့သူအိတ်နေတုံးအိမ်မက်ထဲကိုလူဝါကြီးကရောက်လာပြန်ပါတယ်ဆံဝထအုံးกว่าဘာတော့ဗျဟဲ့ကောင်ဆံဝငါကဘလူးกว่าမင်းရဲ့ဟင်းသီးဟင်းရွက်ပဲပြုတ်ဒီမစားနိုင်ဘူးခင်ဗျားကကြုတ်စားသလိုမစားခြင်းလို့ဘာစားခြင်းရတာလဲငါ့ကိုအမေသားလေးချက်သားလေးချက်ကြွေးဟာဗျာကြုတ်ကိုယ်တိုင်မှအမေသားချက်သားမစားနိုင်တာခင်ဗျားကဘယ်ကြွေးနိုင်မှာမလဲကြုတ်စားသလိုမစားနိုင်ရင်ခင်ဗျားကကြုတ်မကြွေးနိုင်တော့ဘူးဗျာခင်ဗျားမသားခင်ဗျားရှာစားပြီတော့အေးအဲ့ဒီလိုဆိုရင်လည်းပြီးရောပေါ့ကွာငါတောင်းဝန်ကုန်ပြီငါဘာသာငါရှာစားမယ်ကိုဆံဝလည်းလန်နိုးလာပါတယ်ဒါပေမဲ့ကိုဆံဝနွားချောင်းဘလူးရုပ်ကလေးကိုတစ်တာတွေပြန်ထည့်လိုက်ပါတယ်ပြီးတော့အဲ့ဒီနေ့ကစပြီးဘာမှမကြွေးပဲထားလိုက်ပါတယ်နောက်ထပ်3ရက်လောက်ကြာတော့တော်ထဲမှာကိုဆံဝကြောင်းတဲ့နွားတကောင်ဘာအကြောင်းမှမရှိပဲတည်သွားခဲ့ပါတယ်ကိုဆံဝကတော့အမှတ်တမဲ့ပဲနေလိုက်ပါတယ်။နွားတွေကလည်းပုံမှန်ပါပဲ။ဒါနဲ့ပဲ10ရက်လောက်ကြာတဲ့အခါမှာကိုဆံဝရဲ့သားနှစ်ယောက်တည်းကအကြီးကောင်15နှစ်သားလေးကသူ့အစားနွားကြောင်သွားဖို့အတွက်ကိုဆံဝခိုင်းလိုက်ပါတယ်။ကိုဆံဝတယောက်ခေါင်းကိုက်ပြီးနေမကောင်းဖြစ်တာနဲ့သူ့ရဲ့သားအကြီးဖိုးထူးကပဲတော်ရဲကိုနွားသွားကြောင်းပါတယ်။အဲ့ဒီနေ့မှာဖိုးထူးနွားကြောင်ရင်းနဲ့တစ်ပင်ပေါ်တက်ဆော့ပြီးလိမ့်ကျလို့လက်ကျိုးသွားပါတယ်။နွားနှစ်ကောင်လည်းပျောက်သွားပါတယ်။ပြန်ရှာလို့လည်းမတွေ့ဒါနဲ့နွားရှင်ကစိတ်ဆိုးပြီးကိုဆံဝကိုနွားမကြောင်ခိုင်းတော့ဒီအခါကိုဆံဝလည်းနွားမကြောင်ရတော့ပိန်းနေပြင်ညောင်ချက်ကိုတက်ပြီးတော့ဝတက်ခုတ်ဝါခုတ်ပန်းလောင်မြေရိုးတစ်လျှောက်လူနဲ့ဝေးတဲ့နေရာဒီမှာတက်ပြီးအလေးကျပေါက်နေတဲ့ဝါတော့တဲ့ကတင်းဝါမြင်ဝါသနတ်ဝါစတာတွေကိုခုတ်ကူမဲကတစ်ကုံတွေဝါကုံတွေတွေစီကိုပြန်သွင်းတဲ့အလုပ်လုပ်ပါတယ်ဒီဖြစ်ပြက်ဟာလွန်ခဲ့တဲ့2 60လောက်ကဖြစ်ပြီးတော့အခုတော့ပန်းလောင်မြက်မှာဝါးဖောင်တွေမဆင်းနိုင်တော့ပါဘူးကင်တာရေလောင်တမန်ဆောက်လိုက်တော့ကင်တာရေလောင်တမန်ကတစင်ကားနဲ့ကူမဲကိုပို့ကြရပါတယ်ဒါနဲ့ကိုဆံဝဟာအာဂျိုမန်တက်ဝါးခုန်နေတာတလလောက်ကြာသွားခဲ့ပါတယ်ကိုဆံဝတော်ရဲမှာဝါးသွားခုန်နေတော့လက်ကျိုးတဲ့ကလေးဟာပြန်ကောင်းနေပါတယ်ဘာမှမဖြစ်တဲ့ကလေးအငယ်ကောင်10နှစ်သားလေးကတော့တနေ့တနေ့မမှန်တွေ့တွေ့ဖြစ်နေပါတယ်အစားအသောက်မစားနေ့တိုင်းအပြားတက်ပါတယ်။ဒါနဲ့မက်လှကဆရာကြီးနဲ့ကုပါတယ်။တနေ့တခြားပူဆိုးလာပြီးနောက်တော့ကလေးကတက်ပြီးသတိလစ်နေပါတယ်။ဒါနဲ့ပဲမက်လှဟာသူ့ယောက်ျားကိုဆံဝကိုလူလွတ်ပြီးခေါ်ခန့်ရပါတယ်။နောက်နေ့မနက်ခင်းမှာကိုဆံဝရောက်လာပါတယ်။အိမ်မော်တက်ကြည့်လိုက်တော့မက်လှကမျက်ထောင်ညီကြီးနဲ့ကြည့်ပြီးဟေးဆံဝမင်းရောက်လာပြီလား။မင်းငါ့ကိုဘာမှမကြွေးဘဲနဲ့အိမ်ခေါ်ထားတယ်။ငါဘယ်မှမသွားနိုင်ဘူး။ဒါကြောင့်ငါဘာသာရှာစားနေရတယ်။စားစရာမရှိတော့စားလို့ရတဲ့ကန်နိနဲ့မင်းရဲ့သားကိုပဲငါစားရတော့မယ်။ဘလူးကကိုဆံဝရဲ့ဇနီးကိုဝင်ပူးပြီးပြောပါတယ်။ဒီတော့ကြံရမရတဲ့အစုံဘေးအိမ်ကအိမ်နီးနာချင်းတွေကလေးသားဆရာတော်ကြီးကိုသွားပင်ကြပါတယ်။ဆရာတော်ကြီးကဆေးတော့မကုပါဘူး။မြစ်တာနဲ့ပရိတ်ရေမှန်းပဲရွတ်ပါတယ်။ဝင်းနီးနဲ့အညီနေပါတယ်။ဆရာတော်ကြီးပရိတ်တွေရွတ်ရင်ပရိတ်ရေတွေပွက်လာတာအသက်ကြီးရင်နဲ့ကူမဲနေတာတိုင်းသိကြပါတယ်။ဒါနဲ့ဆရာတော်ကြီးကကိုဆံဝတို့အိမ်ကိုကြွလာပါတယ်ဆရာတော်ကြီးကြွလာတော့ဘလူးဝင်စီးနေတဲ့မက်လှက
ဆရာတော်ကြီးကိုလက်အုပ်ချီလိုက်ပါတယ်ဆရာတော်ကြီးကမန်လှကိုကြည့်ပြီးမင်းဘာတူလဲတပည့်တော်မောင်ထန်းသီးပါဖေဟာမောင်ထန်းသီးကဘယ်ကိုရောက်နေတာလဲတပည့်တော်နွားချောင်းဘလူးဖြစ်နေတာပါဖေဟာဘာလို့နွားချောင်းဘလူးဖြစ်နေတာလဲပကံခစ်ကတပည့်တော်သူများနွားတွေကိုခိုးပြီးတတ်စားပါတယ်နွားရှင်တထေးရမိတော့တပည့်တော်ကိုတတ်ပြီးတပည့်တော်ရဲ့သွေးကိုတစ်သားရုပ်ထဲထည့်ပြီးချုပ်ထားပါတယ်ဖေဟာပြီးတော့နွားသွေးကိုတစ်သားရုပ်ထဲထည့်ပြီးဆရာတူးနဲ့တပည့်တော်ကိုချုပ်ပြီးတော့သူ့အိမ်ကနွားတွေကိုကြောင်းခိုင်းပါတယ်တထေးတည်တော့အဲ့ဒီဆရာကတပည့်တော်ရဲ့ဝိညာဉ်ကိုချုပ်ထားပြီးအရှင်တို့မြေကြီးထဲကိုမြုပ်ထားပါတယ်ဒကာကြီးဆက်ပြောပါဦးဒါနဲ့ပကံခစ်ကစပြီးပန်းလောင်ပြီးမှတပည့်တော်ကိုမြှုပ်ထားပါတယ်ဖေဟာတပည့်တော်သူများဥစ္စာခိုးမိလို့အနှစ်၈၀၀လောက်ဘာမှမစားရပဲအချုပ်ခံနေရပါတယ်တနေ့တော့ပန်းလောင်ရေကြီးတော့ရေတိုက်စားပြီးတပည့်တော်ရဲ့အယုတ်မြေပေါ်ကိုပေါ်လာပါတယ်ဖေဟာအဲ့ဒီအချိန်မှာဆံဝါကခလုတ်တိုက်ပြီးတော့တပည့်တော်မြေပေါ်ရောက်လာပါတယ်ဒါကိုဆံဝါကတပည့်တော်အယုတ်ကိုပန်းလောင်ပြီးမှရေစေးဝချမ်းမြနဲ့ပုတ်တိုက်လိုက်တော့တပည့်တော်ကိုမှရစ်ပတ်ထားတဲ့အစီရင်တွေပြက်ကုန်ပြီးတပည့်တော်လှုပ်ရှားလာနိုင်ပါတယ်ဒါပေမဲ့အယုတ်ထဲမှာတပည့်တော်ရဲ့ဝိညာဉ်ရှိနေတော့အဲ့ဒီအယုတ်နားမှာပဲတဝဲဝဲလဲလဲဖြစ်နေပါတယ်ဖေဟာဒါနဲ့ဆံဝါရဲ့နွားတွေကိုနွားကြောင်းပေးပါတယ်ဆံဝါကပဲပြုတ်နဲ့ထမင်းဟင်းသီးဟင်းရက်တွေပဲကြွေတော့တပည့်တော်မစားနိုင်ပါဘူးဒါနဲ့တပည့်တော်ဆံဝါကြောင်းတဲ့နွားတွေကိုစားပါတယ်ဆံဝါရဲ့တထေးကဆံဝါကိုအလုဖြုတ်လိုက်တော့ဆံဝါနားတွေမဟုတ်တော့တပည့်တော်စားလို့မရတော့ပါဘူးဖေဟာအဲ့ဒါကြောင့်တပည့်တော်ဆံဝါရဲ့သားကိုစားဖို့စီရင်ရတာပါပဲဖေဟာကဲဆံဝါအဲ့ဒီအယုတ်ကလေးပြစမ်းကိုဆံဝါကတင့်တာစုပ်ထဲကအယုတ်ကလေးကိုယူပြီးရှေ့မှာချထားလိုက်ပါတယ်ဆရာတော်ကြီးကမလှဘက်ကိုလှည့်ပြီးတကားကြီးတင်းအရင်ဘဝကသူများနွားကိုခိုးတော့အဒိနာဒါနကံကျူးလွန်ခဲ့တယ်နွားတွေကိုတတ်တော့ပါဏာတိပါဒကံခံရတယ်ခုလေသူ့အသက်ကိုတတ်ပြီးတော့ဆက်ပြီးဘဝပေါင်းများစွာခံရလိမ့်မယ်ဒီတော့တင်း၅ပါးတိလခံယူမလားမှန်ပါတပည့်တော်၅ပါးတိလာခံယူပါတော့မယ်အတိတရားရပါပြီဖေဟာဒါနဲ့ဆရာတော်ကြီးကဘလူးဝင်စီးနေတဲ့မတ်လှကို၅ပါးတိလာယူခိုင်းပါတယ်မတ်လှကလည်း၅ပါးတိလာလိုက်ပြီးဆိုပါတယ်ပြီးတော့မှအတင်ဘလူးနဲ့နွားဒီဘဝကလွတ်မြောက်ပြီးကောင်းရာဘုံဘဝကိုရောက်ကြပါစေဒီလိုဆုတောင်းပြီးဆရာတော်ကြီးဆောက်ထားတဲ့တမထတိလာလှူဒန်းခဲ့သမျှဒါနတွေကိုအမျှပေးဝေပါတယ်ဘလူးမင်းနဲ့တကွဝိနေယဒုက္ခိတဒုက္ခိတတတော်အားလုံးကိုအမျှပေးဝေပါれအမျှယူတော်မူကြပါလို့အမျှပေးဝေတဲ့အခါဘလူးစီးခံနေရတဲ့မတ်လှကတာရု၃ချိန်ခေါ်ပြီးတပည့်တော်လွတ်မြောက်ပါပြီလို့အော်ဟစ်ရင်သတိလစ်သွားပါတော့တယ်အဲ့ဒီနောက်တော့လေတာဖုံးတော်ကြီးကကိုဆံဝါကိုဆံဝါဒီအယုတ်ကိုလှူပါဒီလိုဆိုတော့ကိုဆံဝါကတရုတ်တေပဲနွားချောင်းဘလူးရုပ်ထုကိုဖုံးတော်ကြီးကိုလှူလိုက်ပါတယ်ဖုံးတော်ကြီးကဆရာတယောက်ကိုခေါ်ပြီးဒီရုပ်ထုကိုအမှုန့်ကြိတ်လိုက်ဖျောင်းနဲ့ရောပြီးတော့အလင်းတိုင်လှုပ်လိုက်ပြီးတော့မှနွားချောင်းဘလူးကုသိုလ်ရဖို့ဆိုပြီးဖျားမှာအလင်းတိုင်ထွန်းကြီးပူဇော်ပြီးအမျှဝေမယ်ဒီအချိန်မှာအမွှေးရက်နဲ့နေရပြီးတာလူးလို့သုံးချိန်ခေါ်တဲ့အတန်ကိုလေသာဖုံးတော်ကြီးရဲ့နားထဲမှာကြားလိုက်ရပါတော့တယ်နောက်တော့ကိုဆံဝါရဲ့သားလေးလည်းကျမ်းမာသွားခဲ့ပါတယ်အဲ့ဒီအချိန်ကစပြီးတော့ကိုဆံဝါလည်းတွေ့လို့ကောက်တဲ့ရုပ်ထုမှန်သမျှကိုအိမ်မယူရဲတော့ပဲဖုန်ကြီးเจ้าနေဖရားဒီမှာသာလှူဒန်းပါတော့တယ်ဒီဇလန်းလေးဟာစာရေးဆရာမောင်မင်းရင်ကူမဲရေးသားခဲ့တဲ့ဖြစ်ရမှန်ဇလန်းလေးတစ်ပုဒ်ဖြစ်ပါတယ်ခင်ဗျဟုတ်ကဲ့အားပေးနာဆင်ခဲ့ကြတဲ့မိတ်ဆွေတငယ်ချင်းများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျ